ိသက်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။ယခုတင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ PDF တွေရဲ့လှပတဲ့အကွက်ကိုခံလိုက်ရတဲ့ပြည်စောထီခေါင်းဆောင်ရဲ့အဖြစ်နဲ့ပြည်သူ့အချက်တော်ဒေါ်လာရဲ့ပေါ်များဖြစ်သည့်ညာနှင်းင်လွေမပန်ဆယ်လူတွေရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးအနေဖြင့်မန္တလေးတိုင်းမြင်းချံမြို့နယ်ဘလုံကျေးရွာကစစ်ကောင်စီလက်ပါစီပြည်သူ့စစ်အမြေခံပြူတွေအတွက်ထုတ်ပေးထားတဲ့တနတ်တွေကိုဝစ်ဆောင်ဝစ်ထားတဲ့လူတစုကခရရဲယုံကပြန်သိမ်းခိုင်းတယ်လို့ပြောဆိုကမနေ့ကနိုဝင်ဘာလ30ရက်နေ့မှာပြန်လည်သိမ်းယူသွားမှုနဲ့ပတ်သက်ပြီးတနတ်တွေအသားတကြီးထုတ်ပေးလိုက်တဲ့ဘလုံရွာအုပ်ချုပ်ရေးမှူးနယ်ပြူကောင်းဆောင်ကိုစစ်အုပ်စုကညှဉ်းပန်းစစ်မေးနေတယ်လို့ဒေသခံသတင်းအရင်းမြစ်တွေကပြောပါတယ်နိုဝင်ဘာလ30ရက်ကမြင်းချံမြို့နယ်ဘလုံကျေးရွာစစ်ကောင်စီတစ္ဆာခံအုပ်ချုပ်ရေးမှူးကျော်ဆွေနဲ့စစ်ကောင်စီလက်ပါစီပြည်သူ့စစ်အမြေခံပြူအဖွဲ့ဝင်ဝင်းမြင့်ဆိုသူတို့ကဘလုံကျေးရွာနေအိမ်မှာထမင်းစားနေချိန်ရဲဝတ်စုံကိုစီဝစ်ဆင်ထားသောအမျိုးသား၅ဦးကဆိုင်ကယ်၃စီးနဲ့ရောက်လာပြီးရဲခရိုင်ရုံကလက်နက်တွေပြန်သိမ်းစီခိုင်းလိုက်ကြောင်းပြောဆိုပြီးတနက်လေးလက်ကြည120တောင်ကြည်အိမ်၄ခုလွယ်ကျိုး၃ချောင်းအပါအဝင်စပါစအုပ်ကြီးကျော်ဆွေရဲ့လက်ကင်ဖုန်းနဲ့ဆိုင်ကယ်တစ်စီးကိုပါယူဆောင်ကရွာတွေကပြန်ထွက်သွားတာလို့ဆိုပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဘလုံကျေးရွာအုပ်ကြီးထံမှတနတ်တွေကို PDF ကနိုဝင်ဘာ30ရက်နေ့လယ်ခန့်ကဝင်သိမ်းသွားလို့ငင်းချံလူလူလှုပ်ရှားမှုကောမဒီကဖော်ပြပါတယ်။တနတ်တွေသိမ်းယူခံခဲ့ရတာနဲ့ပတ်သက်ပြီးအသာတကြီးနဲ့ထုတ်ပေးလိုက်တဲ့အုပ်ကြီးနဲ့ပြူကောင်းဆောင်ကိုစေအုပ်စုကညှဉ်းပန်းစစ်မေးနေတယ်လို့ဒေသခံတွေကဆိုပါတယ်။မြင်းချံမြို့နယ်ကဒေသခံတချို့ကိုစေအုပ်စုကပြူဖြစ်လက်သက်မွေးကလက်နက်တွေထုတ်ပေးပြီးနောက်သွေးတောက်အဖွဲ့အညီနဲ့လူသတ်ခိုင်းတယ်လို့ရွာစဉ်ပတ်မွေးလူရဓမြတိုင်းစက်ကြီးကောက်မိုက်ကြီးခွဲခိုးယူလူရတာတွေလောက်ကင်စေပြီးခိုးရပါပစ္စည်းတွေကိုစေအောင်စုနဲ့ပြူတွေအကြားခွဲဝေရယူနေတယ်လို့ဒေသခံတွေကပြောပါတယ်ဟုတ်ကဲ့ပါရှင်အခုတခါမှာတော့2023မှာအိမ်ပြန်ကြတဲ့အခါဘယ်သူကမှမချားခဲ့နိုင်ပါဘူးဆိုတဲ့အကြောင်းတော်လန်ရဲ့အတွက်တိုက်ပွဲဝင်နေတဲ့တရုတ်ဆောင်များနှင်းလွင်ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်2023မှာအလုံးအိမ်ပြန်နိုင်ကြစေဖို့စီရီယံမက်ဒီကယ်နက်ဝက်ကထောက်ပို့တပ်သားတွေအားကိုနဲ့တော်လိုင်းရဲဘော်တွေရဲ့အသက်အန္တရာယ်နဲ့ဒဏ်ရာတွေကိုကုသပြီးအိမ်ပြန်နိုင်စေဖို့ကမ်ပိန်းတစ်ခုပြုလုပ်မှာဖြစ်တယ်လို့သိရပါဗျ။ဒါကြောင့်2023မှာအိမ်ပြန်ကြတဲ့အခါဘယ်သူ့ကိုမှမထားခဲ့နိုင်ဘူးလို့တရုတ်ဆောင်များနှင်းလွင်ကပြောကြားလိုက်ပါတယ်။တိုက်ပွဲမှာဒဏ်ရာရတဲ့ရဲဘော်တွေရဲ့အသက်နဲ့ဒဏ်ရာကိုစစ်တပ်သားတွေကအများကြီးကူညီကယ်တင်နိုင်မှုအတွက်စစ်တပ်သားတွေအရေးပေါ်ကုသဖို့သူတို့တွေရဲ့ကြောမှာပိုးသွားရမယ်စေးလွယ်အိတ်ထဲစေးပစ္စည်းရှိနေဖို့လေအင်မတန်အရေးကြီးတယ်လို့ဆိုပါတယ်။ဒါကြောင့် CDM American Network ကနေစေးလွယ်အိတ်ကမ်ပိန်းကိုပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကစတင်ခဲ့ပြီးလာမယ့်ဒီဇင်ဘာ10ရက်နေ့အထိ10ရက်တာကမ်ပိန်းပြုလုပ်မှာဖြစ်ပါတယ်။စေးပစ္စည်းပါပြီးသားစေးလွယ်အိတ်တိအစာကို23,000ကျပ်နဲ့စစ်တပ်သားတွေလက်ထဲကိုအရောက်ပို့မှာဖြစ်တာကြောင့်လက်မှတ်အစောင်ရေ2,300ကိုရောင်းချသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒီစေးလွယ်ရေးကမ်ပိန်းမှာဆယ်ရတွင်းလက်မှတ်အဆောင်ရေ2,300ရောင်းချပြီးမြန်မာကျပ်ငွေ929သိန်းပြည့်အောင် CDM Medical Network ရဲ့ Facebook Page Messenger ကနေတဆင့်ဆက်သွယ်ပါဝင်ပြီးထောက်ပို့ပေးကြဖို့ကိုလည်းတရုတ်ဆောင်များနှင်းယူလင်ကတောင်းဆိုထားပါတယ်မြန်မာပြည်ဟာအနာဂတ်ပျောက်လန်းပျောက်ခဲ့တာရပ်ပေါင်း666ရက်တိုင်ရှိခဲ့ပြီးဖြစ်ပြီးမတရားအာဏာလုထားတဲ့အကြမ်းဖက်စစ်ကောင်စီကိုပြန်တိုက်ထုတ်ဖို့အသက်အရွယ်မရွေးချန်တာမရွေလူတန်းစားမရွေကြာရနေရကနေတဆွမ်းသမျှပါဝင်တော်လန့်ခဲ့ကြတာကလည်းအခုဆိုရင်ခုခံတော်လန့်စစ်ကနေအရှိန်အဟုန်တွေမြင့်တင်နေကြတာဖြစ်ပါတယ်တော်လန့်အိမ်မှာပါဝင်နေကြတဲ့ရဲဘော်တွေဟာပြည်သူကမွေးထားတဲ့အဖိုးတန်သားကောင်းသမီးရတနာတွေဖြစ်ပြီးတအူးချင်းစီတယောက်ချင်းစီတိုင်းကိုတန်မိုးထားတဲ့အတွက်အိမ်ပြန်ချိန်မတိုင်ခင်တအူးတယောက်ကိုမှအဆုံးရှုံးမခံနိုင်ဘူးလို့လည်းတရုတ်ဆောင်များနှင်းလွင်ကပြောကြားထားပါတယ်ဟုတ်ကဲ့ပါရှင်အခုတခါမှာတော့မပန်ဆဲလို့မှလည်းစေရနာရှင်မအေယိုးတွေအတွက်အခုလိုကြွေးကြော်လိုက်တာပဲဖြစ်ပါတယ်။တော်လန်ရေးဆိုတာအပျော်လုံးနေတာမဟုတ်ဘူး။အမှန်တကယ်ပျော်ရတဲ့အချိန်တွေရောက်ဖို့လုပ်နေတာ။ဘာမှညီငွေဆောက်သားကြသွားစရာအကြောင်းမရှိ။ကောက်ရိုးမီးတွေငိမ့်ကြစမ်းပါစေ။ငါတို့ကတငွေငွေတောက်လောင်ရင်စေရနာရှင်ကိုပြချပြင်းမဲ့မငိမ့်သောမီးတွေ If we ban you ban with us ဆိုပြီးအားရများစွာဖြင့်ပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပသတင်းတော်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။